ပိုးတွေကြားလိုက်တာဗျာဒီနေ့တော့သွားပါပြီရွာထဲမှာအဆောင်ကောင်းပေးတဲ့ဆရာရောက်နေတယ်သွားကြည့်အောင်ไฟแค่เนี่ยมาโป้ฤจะနေတယ်ချင်းနေမကောင်းဘူးဆရာဘယ်လိုပြည်လဲညသိနေတယ်လေသိနေတယ်ကဲဒီမှာစိုက်လာစုပ်စားပိုးတွေကြိုက်ဖြက်စားပိုးတွေအတွက်တခါတည်းနဲ့အပြက်ပဲဗျာပြဖြုတ်လေးပိုးနဲ့ရင်ဖြူအတွက်ဆိုအပင်ငယ်စင်မှာကေလာကိုတုံးဒါကအီမလန်ဒာပိုးအားလုံးပြုတ်ပြုတ်ပြုံးသွားစီတချို့ပိုးတွေကစေးတော်မတို့တော့ဆရာအဲ့ဒီအတွက်ဒီမှာစတား60ဒါကပြင်ရ69ရာခိုင်နှုန်းတောင်ပါတဲ့ Super Aspect 69ဒါကပိုးအားလုံးကိုချက်ချင်းကျွန့်ပြန်ပြီးပြုတ်ကျသေးစေနိုင်တဲ့ Landa 5 EC ကြည့်ပါဦးဆရာရဲ့အခုဆိုရင်ပိုးတွေအားလုံးပြင်းသွားပြီဆရာကိုတိတ်ကျေးဇူးတင်တာပါကျေးဇူးပါဦးဆရာ